မန္တလေးမြို့ကန္နာလန်းကကျင်းတော်ရံမှာဇွန်လ30ရက်နေ့ကတကောင်းနီကယ်စက်ယုံရဲ့ပိုင်ရှင်အပါဝင်တာဝန်ရှိသူတွေကတကောင်းနီကယ်စက်ယုံရဲ့လုပ်ငန်းလှုပ်ဆောင်နေတာတွေကိုရှင်းလင်းပြောကြားခဲ့ကြပါတယ်။တကောင်းနီကယ်စက်ယုံဟာအလုသမားပြည်သနာတွေဒေသခံတွေရဲ့လယ်ယာတွေနဲ့တဘာဝပတ်ဝန်းကျင်ထိခိုက်တဲ့ပြည်သနာတွေရှိနေပြီးနှစ်စဉ်ဝင်ငွေအမေရိကန်ဒေါ်လာတန်းချီရနေတဲ့စီမံကိန်းတစ်ခုလည်းဖြစ်ပါတယ်။ဝင်ကျင်တသိန်းနဲ့မှ2000ဒါအချိန်ကလာတာ။အဲ့တသိန်းနဲ့တောင်ဘယ်ချိန်တွန်းမယ်ဆိုတာမရှိဘူး။တော့သူတို့ကအဲ့လိုတသိန်းတသောင်းကိုလည်းချက်ချင်းမပြေသေးဘူးစာဝင်တဲ့အချိန်မှာဆိုတော့800ပဲပြေးတယ်။အဲ့တော့800ပဲပြေးပြီးတိုးတော့ကြပြီဆိုပါစက်သက်ကာလာဆို3000အကြီးမှအဲ့ဒီတော့တသိန်းနဲ့2000စပြေး။စပြေးတဲ့အချိန်မှာစာချုပ်ချုပ်ကြတယ်။အဲ့ဒီမှာကျွန်တော်ဝန်ထမ်းတွေကစပြီးတော့ချုပ်ပေါက်တာတော့အဲ့စာချုပ်ကနေစချုပ်ပေါက်တာ။စာချုပ်ဆိုတာအလုပ်ရှင်လုပ်သွားသဘောပြုစာချုပ်ချုပ်တဲ့အချိန်မှာလုပ်ငန်းရှင်ကသူ့လိုကြသူ့ဘက်ကိုအတားရမဲ့နီလန်းနေနဲ့ထည့်ပြီးရေးတာ။ဒီစာချုပ်ပါနီလန်းနေတကယ်ကြရင်အလုပ်သမားတွေကဘာမှပြန်ပြီးဆွေးနွေးပြန်ခွင့်အစီအစဉ်ပိုင်ခွင့်မရှိဘူး။အဲ့ဒီစက်ရုံမှာမြန်မာနိုင်ငံသားအလုပ်သမား1500ကျော်လုပ်ကိုင်နေပြီးသူတို့ရဲ့ပြန်မျှလာစာဟာ 38,000 လောက်ပဲရရှိတဲ့အတွက်ဆန္ဒထုတ်ဖော်မှုတွေလည်းရှိခဲ့ပါတယ်။ဒီကနေ့ပြုလုပ်တဲ့တကောင်းနေကယ်စီမံကိန်းအကြောင်းသိကောင်းစရာဆွေးနွေးပွဲမှာစီမံကိန်းလက်ပတ်နေပုံအပါအဝင်စက်ယုံကလှုပ်ဆောင်နေတာတွေကိုပြောကြားခဲ့ပါတယ်။ဟုတ်ပါပါ။ကျွန်တော်တို့ဒီအများဖို့ဖြစ်တဲ့ဆိုတဲ့ကိစ္စကကျွန်တော်တို့ဖြေရှင်းပါမယ်ကျွန်တော်တို့စက်ယုံနေနဲ့ဆိုရင်အသက်နိုင်ဆုံးအကောင်းဆုံးတော့เนาะဒီပညာတွေတုံးပြီးတော့မှဘဝဉာဏ်ဉာဏ်မှုမျိုးရှိအောင်တော့ကျွန်တော်တို့ရှင်းလုံးထားပါလေဒါပေမဲ့လည်းပဲဟိုသူတို့အကြောင်းမျိုးမျိုးကြောင့်ပေါ့เนาะအဲ့လိုဉာဏ်ဉာဏ်မှုတွေဖြစ်သွားတာလည်းကျွန်တော်တို့ရှိတယ်ဆိုတာလည်းကျွန်တော်တို့ဝန်ခံပါတယ်ခုမှ2015ခုနှစ်မှာဆိုရင်ဘိုးအကြီးကြီးရွာသွန်းတဲ့ချိန်မှာဆိုရင်အဲ့လိုမျိုးကျွန်တော်တို့ရဲ့စီမံချက်ကြောင့်ပေါ့เนาะအဲ့တော့ကျွန်တော်တို့ဒီမြေစည်းတော်လေးကိုထည့်သွားတာရှိတယ်ဆိုတာလည်းကျွန်တော်တို့ဝန်ခံပါတယ်။အဲ့ဒီစက်ယုံကိုမြန်မာတရုတ်နှစ်နိုင်ငံဖက်ဆက်ဖြစ်နှစ်20စာချုပ်နဲ့ချုပ်ဆိုထားကြတာပေါ့။စွန့်ပစ်မြေစာတွေကြောင့်ဒေသခံတွေရဲ့စိုက်ပျိုးမြေတွေပျက်စီးတာတွေရှိခဲ့ပြီးဒေသခံတွေကလည်းဆန္ဒဖော်ထုတ်ခဲ့ပါတယ်။အဲ့ဒီစက်ယုံမှာအလို့သမားခွင့်ရေးအတွက်ဆန္ဒထုတ်ဖော်တာတွေလည်းရှိခဲ့ပြီးအဲ့ဒီအထက်ကအလုတ်ထုတ်ပယ်ခံခဲ့ရတဲ့ဆန္ဒပြခေါင်းဆောင်တဦးကိစ္စကတော့အငင်းပွားနေစေဖြစ်ပါတယ်ရှင်။